阿龙们，你来吧！今朝夜深那个呢，不打的嘛，别人也家老几别人，我们几位不都打面过，真是别人那么多，现在这个社会里老太难买。这个呢嘛咯，到这里啦，梅花对面阿对，这打好在那个真是别多嘛被批巴哩。 ကျွန်တော်တို့ရဲ့ channel လေးထဲမှာတင်းစာဟောစတဲ့ရတရားများလည်းတင်ပေးထားပါတယ်။မိတ်ဆွေများရှာလို့မတွေ့ဘူးဆိုရင် comment မှာမွေးနေ့နဲ့အတက်ကိုရေးပေးနိုင်ပါတယ်။မိတ်ဆွေများအတွက်ဟောစတဲ့ကိုရှာဖွေပြီး comment မှာအကြောင်းပြန်ပေးပါမယ်။တော်တင်းလာမွေးဖွားသူများဟာပင်ကိုယ်တဘာဝအဖြစ်အတွေးအခေါ်ဉာဏ်ပညာထက်မြက်ကြတော့လေစိတ်မငြိမ်စိတ်မြန်လွယ်တတ်ကြပါတယ်။စိတ်ခံစားချက်ပြင်းထန်သူများလည်းဖြစ်ကြပါတယ်။အစအစအရာရာစဉ်းစားပြီးပြုမှုနေထိုင်တတ်ကြပါတယ်။ ဘဝမှာလူရှိလူခင်များတဲ့အမှုပညာဝါသနာကြီးရဲ့မိတ်ဆွေအပေါင်းအသင်းတို့ကိုခင်မင်တွေ့တာတတ်တယ်လွတ်လပ်မှုကိုလည်းအလွန်ကြိုက်တယ်စီကံပေါင်းတွေကိုအလွန်မုန်းတယ်ဘတော်မှမလိမ်သက်မညာတတ်သူများဖြစ်ကြပါတယ်စိတ်ထိခိုက်လွယ်တယ်တစွတ်ထိုးလှုပ်ရှင်တတ်ကြတယ်ဘဲအခက်အခဲတို့မှာနောက်မဆုံနောက်မသွန်သက်မြင့်မြတ်တဲ့နှလုံးသားပိုင်ရှင်များလည်းဖြစ်ကြပါတယ်သို့တော့နှလုံးသားခံစားချက်ကိုဦးစားပေးလွန်းတတ်တယ် ငွေကြေးမှာအစားအခွင့်အလမ်းကိုမကြည့်စိတ်ခံစားချက်ကိုတာအဓိကထား၍ဆုံးဖြတ်ဆောင်ရွက်တတ်ကြပါတယ်။ကိုယုံကြည်ရာကိုရဲရဲဆုံးဖြတ်လုပ်ကိုင်တတ်ကြတယ်။တီးခတ်နိုင်စွမ်းရှိရဲ့သို့တော်စိတ်ဆန္ဒစောတယ်။ကြာရှည်စွာစောင့်ဆိုင်လုပ်ကိုင်နေရခြင်းမျိုးကိုစိတ်မရှိကြသူများဖြစ်ကြပါတယ်။တော်တလင်းလာမွေးဖွားသူတို့ဟာဉာဏ်ပညာအမြင့်မားဆုံးအထူးရှင်ဆုံးသူများဖြစ်ကြပါတယ်။စက်နေရာဒီဖွားထဲမှာဉာဏ်ပညာတွင်ထိပ်ဆုံးကဖြစ်ပါတယ်။ဖြတ်ထုံးဉာဏ်အလွန်ကောင်းတယ် အပြင်ပန်းဘာတီဘာတာနေတတ်ကြပြီးအလွန်အကွက်မြင်တယ်ထိုးထွင်းညံကောင်းတယ်ဘာသာစကားနဲ့စာပေအသိပညာတို့မှာအသိဘဝပါရမီထူးသူများဖြစ်ကြပါတယ်ထက်မြက်တဲ့ဉာဏ်ပညာကိုစနစ်တကျစူးစမ်းအသုံးချသွားပါကဘဝမှာထိတ်ဆုံးသို့ရောက်နိုင်စွမ်းအောင်တော်ကြထက်ကြသူများဖြစ်ကြပါတယ်ကို့အစွမ်းအစကိုသိဖို့စူးစမ်းဖို့တော့လိုအပ်ပါတယ်ရိုးရိုးနဲ့တီတီကြီးကြီးပြောဆိုလောက်ကင်တတ်ကြပါတယ်ထို့အသွင်သဏ္ဍာန်ကပင်ထူးခြားနေတတ်ကြပါတယ်ငွေချတတ်တယ်ငွေချကောင်းတယ် ထို့အပြင်ငွေအတုံးအဆွဲစီကံကောင်းနေလောင်ကစားကိုဝါဒနာတိတ်မပါတတ်ကြပါသို့တော့စွန်းစားဝန်စွန်းစားရဲတတ်ကြတယ်ဆုံးဖြတ်ပြီးကပုံအောပြီးလှုပ်တတ်ကြတယ်ငွေကိုအထူးရွှေသာတုံးဆွဲတတ်ကြတယ်အလုပ်တွင်လည်းစီးစနစ်ကောင်းကြတယ်သူတစ်ပါးစိတ်မဝင်စားတဲ့အလုပ်ကိုစိတ်ဝင်စားတတ်ကြပါတယ်ရိုးသားသူများကိုကူညီတတ်ကြပြီးတရားတရားကောင်းနေစိတ်ဆိုးမိပါကလည်းခွင့်မလွတ်တတ်ကြဟန်ဆောင်ခြင်းကိုအလွန်မုန်းနေဉာဏ်ပညာထက်မြက်ပြီးတီးလွယ်တက်လွယ်တတ်ကြတယ် စာဖက်စာကြက်ရာတွေမြန်နေတဘောပေါက်လွယ်တဲ့မှတ်ဉဏ်ကောင်းမယ်စိတ်ဝင်စားရာကိုဇွတ်လုတ်တတ်ကြတယ်ဘဝမှာစနစ်တကျစူးစမ်းသွားပါကထိတ်ဆုံးသို့ရောက်တတ်ကြတယ်တချို့ကိစ္စများမှာစိတ်ထက်စိတ်ကြီးပြီးမဟုတ်မခံမာနာရှိတတ်ကြတယ်အပြောအဆိုရှို့သွားတယ်ဘာမဆိုကိုယ်တိုင်လောက်ရမှခြေနဲ့တတ်ကြပါတယ်စိတ်ကြီးတစ်ဖြစ်ခက်ထန်တယ်လို့ထင်ရတယ်စီးစနစ်ကြီးတစ်ဖြစ်အပေါင်းရခက်တယ်လို့ဖြစ်တတ်တယ်တပည့်ကောင်မရတတ်ပါ ကိုတင်ပြမြင့်တင်ပြီး၍ထိရောက်သွားသူများရှိပြီးကိုကိုပြန်မကြည့်တတ်ကြပါစေတနာများများထားပါကစေတနာစော်ကားခံရတတ်ပါတယ်စိတ်ငြိမ်စွာထားပြီးစူးစမ်းကကိုယ်တိုင်ထိတ်ဆုံးနေရာကိုရအောင်ရယူတင်ပါတယ်အချစ်ကြီးသူများဖြစ်ကြပါတယ်နှလုံးသားတိမ်မွေးပြီးအချစ်ကြီးပြီးအချစ်ကိုဦးစားပေးတတ်ကြပါတယ်တဦးတယောက်ကိုလွယ်လွယ်နဲ့မိမဖွဲ့တတ်သလိုတန်ရောစင်သွေးမိရင်လည်းဆွဲနေတတ်ကြပါတယ်တော်တလင်းလာမွေးဖွားသူတို့ဟာအလွန်စမ်းပွင့်တတ်ကြပါတယ် အိမ်အောင်ရေးတွင်လည်းအများအပြားကံကောင်းတတ်ကြပါတယ်။ချစ်မြတ်တာကိုပွင့်လင်းစွာမပြတတ်ပါ။အရှိကြီးတလောက်တိုးတိတ်ပြီးနေတတ်ကြပါတယ်။ထို့ကြောင့်အိမ်အောင်ရေးမှာပြဿနာလေးတွေကြုံရတတ်ကြပါတယ်။အရှက်အကြောက်ကြီးခြင်းတိတ်ခါထိန်ခြင်းတို့ကြောင့်ကိုအိမ်အောင်ဘက်ကကိုမြတ်တာတန်ရောစင်ကိုတန်တရားဝင်ခြင်းခံရတတ်ပါမယ်။ကိုရဲ့အိမ်အောင်ဘက်အပေါ်စီကံပေါင်းများဖြင့်စနစ်တကျချုပ်ကင်လိုကြမယ်။ကိုရဲ့အိမ်အောင်ဘက်အပေါ်စိတ်တိုင်းမကျဖြစ်နေတတ်တယ်။ ကိုအတိုင်းအဝိုင်းကလည်းကိုအပေါ်ကိုတဘောမကြကြောင်စိတ်တိုင်းမကြကြောင်ကိုမကြခဏအပြစ်ဖွဲ့ပြောဆိုခံရတတ်ပါတယ်။သို့တော့အိမ်အောင်ဘက်ကပါဇက်ဖြစ်မြင်များပင်ပြောစေကမူစိတ်ထဲမှာကြိတ်ပြီးကိုတဘောကြနေတတ်ကြပါတယ်။ကိုရဲ့အိမ်အောင်ဘက်ကကိုရဲ့အပေါ်အနိုင်ယူဩဇာပေးနေတယ်ဟုလည်းထင်နေတတ်ကြတယ်။အထူးသတိပြုရန်မှာကိုရဲ့အိမ်အောင်ဘက်အပေါ်တီးခန့်လိုက်လျော့ဖို့မင်းနေတတ်ပြီးအမြဲလိုလိုအရွယ်တိုင်းနေမိတတ်ကြပါတယ်။စိတ်လိုက်မှန်ပါတယ်ပြုမှုမိတတ်ကြပါတယ်။သားသမီးကံကောင်းတတ်ကြမယ်။ သားသမီးတို့အပေါ်အထူးအလိုလိုက်တတ်တယ်။အိမ်အောင်ပြူရမှာတဘိုးရဲလာကိုအထူးရှောင်ချပါ။အိမ်အောင်ရေးအဆင်ပြေရှောမွေ့ပါလိမ့်မယ်။ကျမကြီးညံ့လင်ခဏသာဖြစ်ပါလေ။အပင်ပန်းခံမှုကြောင့်ကျမကြီးညံ့တတ်ပါလေ။ဘိုင်းနာလေနာရင်နာနှလုံးသုံးရင်ခုန်စီးယောဂါခေါင်းကိုက်ဇက်ကြောထိုးယောဂါတို့အသေးအဖွဲများဖြစ်တတ်ပါလေ။အမျိုးသမီးများမိရဲ့အထူးပြုဆင်ခြင်းမှာမကြခဏအနာယူပြီးနှိမ့်ဆိုင်စွာအိပ်ပါကျမကြီးအထူးကောင်းပါမယ်။ ကျန်တဲ့အချိန်မှာစိုးရိမ်ရန်မရှိပါ။ရေလံခရီးသွားလာရမှာစင်ရှင်သတိရှိသင့်ပါတယ်။တော်တလင်းလာမွေးဖွားသူတို့ဟာငွေရှာကောင်းမယ်။ဖြတ်ထုံညံကောင်းပြီးစွန့်စားရဲတယ်။အကြံကြီးမယ်။ထို့ကြောင့်စင်ရဲရင်လည်းအောက်ဆုံးချမ်းသာရင်လည်းထိတ်ဆုံးဖြစ်တတ်ပါတယ်။တိုးတော်ငွေကိုမကြည့်ပဲဝါဒနာယုံကြည်ချက်တို့ကိုသာကြည်တတ်တဲ့သူတွေဆန္ဒစော်ပြီးကောင်းပါမယ်။ဇွတ်လောက်တတ်တယ်။လက်အောက်ငယ်သာကောင်းကျိုးမပေး။ကိုကလည်းအညိုအသေးထားအရွယ်တိုက်လိုတယ်။မထင်ရင်မထင်သလိုမိသူ့မှာမခေါ်မာနာကြီးမယ်။ထို့ကြောင့်အလောက်ကိုင်းတဲ့စီးပွားရေးမှာနစ်နာတတ်ပါတယ်။ရဲဝေးမှာစီးပွားရှာရင်အရှိရှာရတတ်ပါတယ်။အမွေရသလိုထီပေါက်သလိုပွားပေါက်တိုးပြီးကြီးပွားသွားတတ်ပါတယ်။ငွေရှာကောင်းသလောက်ငွေတုံးစည်းကမ်းကောင်းတယ်။ငွေကိုအထူးရွှေ့သာစုဆောင်းတတ်ပါမယ်။အလောက်လောက်ရမှာလည်းစည်းကမ်းကောင်းသလောက်မနာမနေသွန်းလောက်တတ်ပါတယ်။အောင်မြင်မှုများစွာကိုလည်းရတတ်ပါတယ်။အလောက်ကိုင်းကြီးများသာလှုပ်ရှင်တတ်မယ်။ပကြီးပပုဒီဇိုင်းပညာစတိုးဆိုင်ရတနာလုပ်ငန်းစည်ရင်အင်းလုပ်ငန်းတို့ဖြင့်ကောင်းကျိုးပေးတတ်ပါတယ်။ရွှေမချားငွေမချားနေရတတ်ပါတယ်။တပင်အမှုပညာနဲ့အကျိုးပေးတယ်။ကိုပိုင်လုပ်ငန်းဖြင့်ကြီးပွားတတ်ပါတယ်။တော်တလင်းလာမွေးဖွားသူများဟာအပြောင်းအလဲများစွာကြုံရတတ်ပါတယ်။မာနကြီး၍အခွင့်အရေးများလည်းလက်လွတ်တတ်မယ်။မိဘဆွေမျိုးတို့ရဲ့အကူအညီကိုမရတတ်။ဒုတိယအရွယ်နဲ့တတိယအရွယ်မှာကောင်းစားပြီးကြီးပွားတတ်ပါတယ်။အိုဇာရာအလွန်ကောင်းမယ်။အိုးပိုင်အိမ်ပိုင်တိုက်ပိုင်နဲ့နေရတတ်ပါလေ။ဘဝမှာငွေကြေးပြည့်စုံကြွယ်ဝမယ်။တော်တလင်းလာမွေးဖွားသူများဟာဘဝလောကအမြင်ကိုဒသနာဆန်ဆန်ရှုမြင်တတ်ကြပါလေ။တရားကြတတ်ပြီးသူတစ်ပါးကိုလည်းဆုံးမတတ်ပါလေ။သို့တော်အညိုအသေးကြီးခြင်း၊စိတ်ကြီးခြင်း၊တစုတ်ထိုးစိတ်ရှိခြင်း၊စာအုပ်ကြီးသမားဆန်ခြင်း၊စိတ်လှုပ်ရှားလွယ်ခြင်း၊အပြောရှို့သလောက်စိတ်ခတ်ထန်ခြင်းတို့ကိုသတိဖြင့်ထိန်းချုပ်ပါ။ဟန်ပန်တင့်နေကြတယ်ဥပရိခန့်နေအလွန်ရှင်းလင်းတဲ့အလှပိုင်ရှင်များဖြစ်ကြပါတယ်။အထူးသဖြင့်ရှက်ရှက်ရဲရဲနဲ့ရိုးရှင်းစွာဝေးစင်ပါ။ပွားရောင်ရောင်နဲ့မိုဒီပတ်တီမနေသင့်ပါ။မျက်နှာကိုတီတီမထားပါနဲ့။ကြော့ကြော့မမော့နေပါ။အနံ့ရောင်ကိုအထူးရှောင်ပါ။စင်စွဲရောင်အဝါရောင်နံ့သာရောင်ကိုဝေးစင်ပါ။အထူးသဖြင့်ကြောက်စိမ်းကိုစောင့်ထားပါ။ငါးကနန်းကိုအဓိကသုံးဆွဲသင့်ပါတယ်။ထီယိုလည်းမပြတ်ကန်ဆန်းသင့်ပါတယ်။ဤရဲ့ကွန်တက်မှာပါဝင်တဲ့ရုပ်တံဓာတ်ပုံစာသားများအားမူရင်းဖန်တီးသူများကို credit ပေးပါတယ်။အဆုံးထိကြည့်ရှုနားဆင်ပေးကြလို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်ထပ် video တွေမှာလည်းပြန်တွေ့ကြမယ်နော်။